ကျွန်တော်ပြောသလိုပဲမြန်မာနိုင်ငံမှာကသတင်းမီဒီယာများတယ်သတင်းပြန်ဖြည့်တဲ့အဖွဲ့ကနည်းတယ်လို့ကျွန်တော်ပြောပြီးသွားပြီပေါ့နော်အဲအကြောင်းကျွန်တော်တို့ကသတင်းလေးတွေကိုပြန်ဖြည့်မယ်နောက်ပြီးတော့မှကျွန်တော်တို့အဲ့လိုသတင်းပြန်ဖြည့်မှကျွန်တော်တို့ကအဖြည့်ထွက်မှာနော်သတင်းကိုကျွန်တော်တို့ကကြည့်ပြီးတော့မှသတင်းကိုပြန်မဖြည့်တတ်လို့ရှိရင်ကျွန်တော်တို့ပြည်သူလူထုအတွက်ကအဖြည့်သိမ့်မထွက်ဘူးပြီးတော့မှဟိုအုံနောက်နည်းနည်းခြောက်သွားတတ်တယ်သတင်းနေရာလीအဲအကြောင်းသတင်းကိုပြန်ဖြည့်ပါတဲ့ရင်ညတလာတဲ့ဟာလေအားလုံးကိုပြန်ဖြည့်တက်ဖို့အတွက်တော့လိုအပ်ပါလေအဲတော့နေတိမြန်မာကဘာကြောင့်ဒီအတွေ့အကြုံတွေရခဲ့ရလဲဆိုတော့လွန်ခဲ့တဲ့9နှစ်တာကာလပတ်လုံးကိုက update တဲ့ရင်ညတင်တဲ့ခါကြတော့လေတချို့တဲ့ရင်ညမှန်လာရှိတယ်လို့တချို့တဲ့ရင်ညလည်းမမှန်တာတွေလည်းရှိတယ်အဲ့လိုမျိုးအခြေအနေဆိုလို့ရှင်ပြည်သူပြည်သားအတွက်ကအရဆိုင် effect ဖြစ်တယ်အဲတော့ဟဲ့တဲ့ရင်တင်တော့တင်တာပဲဒါပေမဲ့ဘာဖြစ်လို့ဟိုတခါတလေကြာလို့ရှင်လွတ်မြောက်မှုအရာတာမျိုးမခံစားရတာလဲပေါ့နော်အဲ့လိုမျိုးအရာတာကိုကျွန်တော်တို့ကပြန်ကြည့်လိုက်တဲ့အခါသတင်းပြန်ဖြည့်ဖို့လိုတာပြန်ဖြည့်ဖို့လိုတဲ့ဟာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကသတင်းတစ်ခုတစ်ခုကိုကျွန်တော်တို့ပြန်ဖြည့်မယ်ဆိုလို့ရှိရင်မြေပြင်အနေထားနဲ့အနီးဆက်ဆုံးသောနေရာတွေစီကနေကျွန်တော်တို့ကသတင်းယူတတ်ဖို့လိုအပ်ပါတယ်ပြီးလို့ရှိရင်တနိုင်ငံလုံးသတင်းတွေကိုကျွန်တော်တို့ကကြည့်တတ်ဖို့အတွက်လိုအပ်ပါတယ်เนาะအဲ့တော့မြေပြင်အနေထားနဲ့အနီးဆက်ဆုံးသောနေရာတွေကနေပြီးတော့မှသတင်းကိုကျွန်တော်တို့ကပြန်ယူရပါတယ်အဲ့တော့ online မှာတက်လာသမျှမီဒီယာတိုင်းရဲ့သတင်းတိုင်းလို့လို့ဟိုကျွန်တော်အဲ့ဒီအပေါ်မှာတွားပြီးတော့မှတစ်ခါကြာလို့ရှင်လည်းဝမ်းသာတက်တယ်တစ်ခါတည်းကြာလို့ရှင်လည်းထွက်ပေါက်ပိတ်သွားတက်တာတွေရှိပါတယ်ဒါပေမဲ့သတင်းပြန်ဖြည့်ပါလို့ကျွန်တော်အနေနဲ့2020နဲ့တက်မှာပြည်သူကိုယ်တိုင်သတင်းပြန်ဖြည့်ရမယ်ပြည်သူကိုယ်တိုင်အဆက်ဆက်အရာရာကိုဥဆောင်ရမယ်နောက်ပြီးတော့မှကျွန်တော်တို့ရဲ့နိုင်ငံကကိုတူကိုထနိုင်ငံဖြစ်နေပြီနော်ကိုတူကိုထနိုင်ငံဆိုတာကဟိုကိုယ်ပမာမူတည်နေပြီအားကြောင့်ပြည်သူပြည်သားတက်ရောက်ချင်းစီတိုင်းကကျွန်တော်တို့ကဟိုအရန်တံမိုးရှိလာတဲ့အချိန်ဖြစ်နေပြီဖြစ်လို့ကြောင့်စကားပြောတာဆိုတာနေတာထိုင်တာရစအရင်လိုကျွန်တော်တို့ကအရန်ပြောလို့မရတော့အရန်တရိပ်ထားရမယ်နော်အကိတ်မှားသွားရင်တော့မှကိုမှားတယ်ပေါ့အဲဘာဖြစ်လဲအဲ့ဒါကိုပြည်သူနဲ့ပတ်သက်ပြီးကိုအမားတခုခုကျွန်းလွန်တာဘာမှရှက်စရာမလိုမရောက်နိုင်လို့ပေါ့သူမှားတာသူပြည်သူကိုမပြောရဲဘူးနော်ယူထားတဲ့ယာတို့တွေကကြီးကောင်ကြီးမားတွေနဲ့ကာချုပ်ယာတို့ဘာညာနဲ့သူကယူထားတာဒါပေမဲ့သူဒီလက်တွေ့ကြတော့ကိုပြည်သူပြည်သားနဲ့ပတ်သက်ပြီးသူမှားတယ်ဆိုတဲ့ယာကိုသူကမဝင်ခံရဘူးနော်အဲ့ဒါကိုတိုင်းကိုကသူတို့နဲ့ပတ်သက်တဲ့အကြောင်းတရားအဲ့ဒါပဲတကယ်တော့ပြည်သူပြည်သားဆိုတာအရင်ပွင့်လင်းတာကိုကြိုက်တာတဘာဝကိုကြိုက်တာနော်အမြဲပါပြည်သူပြည်သားပြည်သူပြည်သားတွေအားလုံးဆိုတာအယောင်ကာလဆေးရောက်ဘာမှမပါတော့အရင်အကြိုက်ဆုံးပဲတဘာဝအတိုင်းလေးကိုကြိုက်တယ်နော်အဲ့တော့ကျွန်တော်တို့ဒီနေ့မနက်ပိုင်းနဲ့ပတ်သက်ပြီးတော့မှသတင်းတွေဘာတွေထူးခြားလဲဆိုလို့ရှိရင်အခုအကြမ်းဖက်စစ်ကောင်စီကလေကြောင်းတွေကိုကျွန်တော်တို့ကသူကအသုံးပြုလာတယ်ပေါ့နော်လေကြောင်းတိုက်ခိုက်မှုတွေကိုအသုံးပြုလာတဲ့ခါကျတော့အဲ့ဒီလေကြောင်းတိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးတော့မှအဲ့ဒီလေကြောင်းတွေမှာဟိုလေကြောင်းမောင်းနေတဲ့သူတွေကတိုက်ခိုက်တဲ့သူတွေကသူတို့ရဲ့နာမည်တွေသူတို့ရဲ့စီးရင်အားလုံးကအမှုတွဲတွေမှာပါမှာဖြစ်တယ်နော်အဲ့တော့အမှုတွဲလေးမှာပါမှာဖြစ်တယ်အဲ့ဒီလေကြောင်းနဲ့ပတ်သက်ပြီးတော့မှတိုက်ခိုက်တဲ့ပုံစံတွေကဘယ်သူတွေလဲဘယ်ဟာတွေလဲဆိုတဲ့ဟာတွေကိုဒါစင်းရင်းကောက်ထားပြီးသွားပါပြီကဲအဲ့ဒါတစ်ချက်ပဲအဲ့တော့အကြမ်းမဲ့စစ်ကောင်စီအဲတစ်ဖက်ကဗာလဲဆိုလို့ရှင်တရားဥပဒေစိုးမိုးရေးကလိုက်ရမယ်နော်အဲ့တော့တရားဥပဒေစိုးမိုးရေးကလိုက်ရမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကတစ်ဖက်ကလည်းတရားဥပဒေစိုးမိုးရေးကိုဒါတိဆောက်ရသေးပါတယ်နော်အတိဆောက်ရပါတယ်အဲ့တော့အဲ့ဒါကိုကျွန်တော်ကပြန်ကြည့်မယ်အဲ့တော့တစ်ဖက်ကဟိုရန်တမ်ပန်တမ်းမောင်ပချံမင်းအောင်လိုင်ကရန်တမ်ပန်တမ်းဆိုတော့သူကရန်တမ်ပန်တမ်းသူချနေတာသူအာနာတည်မြဲဖို့အတွက်ကိုသူကချနေတာကျွန်တော်တို့ပြည်သူလူထုဘက်ကကြတော့2008ချစ်ဦးရဲ့လက်ထက်ကနေကျွန်တော်တို့ကလွတ်သွားပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မှာကမ္ဘာဥပဒေပဲရှိတော့တယ် Universal Justice ပဲရှိတယ်အဲ့ဒါကိုတတိထားအဲ့တော့ကျွန်တော်တို့မှာကဒီ Universal Justice နဲ့international law ပေါ့เนาะအပြည်ပြည်ဆိုင်ရာဥပဒေနဲ့ကျွန်တော်တို့ကသွားမှာဖြစ်တဲ့အတွက်ကြောင့်သွားနေတဲ့အတွက်ကြောင့်သွားမှာဖြစ်တဲ့အဟာမဟုတ်ဘူးသွားနေတဲ့အတွက်ကြောင့်ကျွန်တော်တို့ကအဆဆအရာရာဥပဒေပိုင်းဆိုင်ရာမှာလည်းတိဆောက်တဲ့အပိုင်းကိုလည်းသွားရသေးတယ်သွားရတဲ့အခါမှာအဲ့ဒီအပိုင်းကိုစကျွန်တော်တို့တွေကလေးလေးနက်နက်တန်ဖိုးထားရမယ်အခုဆိုလို့ရှိရင်ဒီအကြမ်းမဆစ်ကောင်စီလေးတက်မှာဘယ်နှယောက်သုံးလိုက်တယ်လဲเนาะဘယ်တက်ကပါတယ်လဲเนาะဘယ်လီချောင်းလိုက်ရလဲဆိုတော့အကောင့်ကြီးပေါ့နော်သူတို့ရဲ့နာမည်တွေစင်းနေအကောင်လုံးကစ safe view ထားပြီးသွားပြီဆိုတော့ဒီကောင်ကြီးအားလုံးကစအမှုတွဲတွေမှာအကုန်ပါမယ်အကြမ်းဖက်စစ်ကောင်စီမင်းအွန်လိုင်းနဲ့ပူးပေါင်းပြီးမြန်မာနိုင်ငံတော်ကိုပုံကန်နေတဲ့ပြည်သူလူထုကိုဒုက္ခပေးနေတဲ့ကောင်တွေအားလုံးအပြုံလိုက်အပြုတ်လိုက်အကုန်အမှုတွဲတွေမှာပါမယ်တမိုင်း
တမိုင်းဟိုအစိုးကြံပဲပေါ့နော်အစိုးကြံပဲပြည်သူပြည်သားတွေကိုသူတို့ရရဆက်ဆက်တတ်တဲ့နေရာတွေမှာပါဝင်ဆင်နွှဲတဲ့ကောင်တွေပုံကိုယ်တွေပေါ့နော်မြန်မာနိုင်ငံမှာအကြမ်းဖက်တောင်ကိုဘယ်အဖွဲ့အစည်းကနေစတင်ခဲ့လဲဆိုတာတကဘာလုံးသိတယ်တပြည်လုံးသိတယ်နော်အဲဒါပေမဲ့ဥပဒေတည်ဆောက်မှုအပိုင်းကိုအရင်ရေးကြည့်ပါတယ်အဲ့တော့ဥပဒေတည်ဆောက်မှုအပိုင်းမှာကျွန်တော်တို့ကမလစ်ဟင်းသွားဖို့အခုကျွန်တော်တို့ပြည်သူလူထုရဲ့အားသာချက်ကိုကျွန်တော်ပြောပြမယ်မင်းအောင်လှိုင်ကအကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်ကလက်နက်အင်အားသူတားတယ်မတားဘူးမဟုတ်သူတားပါတယ်နော် तू ကခိုးဝတ်ထားတဲ့ဟာတွေနဲ့ तू စုထားတာဆိုတော့ तू တားတယ်ဒါပေမဲ့ NUG ရဲ့အားသာချက်ကဥပဒေတည်ဆောက်မှုအပိုင်းမှာအရင်အားသာတယ်နိုင်ငံရေး strategy မှာ NUG ကအရင်အားသာတယ်လို့အဲဒီကျွန်တော်တို့နိုင်ငံတကာဥပဒေတည်ဆောက်မှုအပိုင်းမှာအကြမ်းဖက်စစ်ကောင်စီတက်ကိုအများကြီးတားတယ်အဲ့တော့အုံနောက်ပိုင်းဆိုင်ရာမှာကျွန်တော်တို့ကတွေးအဲကျွန်တော်တို့ကြည့်ကြည့်လိုက်လို့ရှိရင်အကြမ်းမဆစ်ကောင်စီကလက်နက်လောက်ပဲတားတာဒါပေမဲ့ဥပဒေတည်ဆောက်မှုအပိုင်းမှာအကြမ်းမဆစ်ကောင်စီအားနေတယ်မီဒီယာပိုင်းဆိုင်ရာမှာအကြမ်းမဆစ်ကောင်စီတုံးဆလို့မရတာတုံးဆလို့မရတော့သူတို့ဒီအကြမ်းမဆစ်ကောင်စီကိုပြန်တက်နေတဲ့အဖွဲ့တွေထဲမှာအကြမ်းမဆစ်ကောင်စီလူတွေပါတယ်နော်အဲ့ဒါမိဘပြည်သူများသတိထားမိလားဘလို့ပြန်တက်လဲဆိုလို့ရှိရင်အကြမ်းမဆစ်ကောင်စီလူတွေကအကြမ်းမဆစ်ကောင်စီကိုဘလို့ပြန်တက်လဲဆိုလို့ရှိရင်အကြမ်းမဆစ်ကောင်စီကိုသူတို့ကသတင်းအမှားပြန်ပေးတာငါတို့အဖောက်အမှန်သွားပြုတ်လို့မရဘူးတဲ့ငါတို့ဘောက်အမှန်ပြောလိုက်လို့ရှိရင်ငါတို့အောက်ကကောင်တွေဖိကံမယ်နှင်းကံမယ်တဲ့အဲ့တော့မင်းအောင်လိုင်းကိုတရင်အမှားတွေတော့ပို့ကြတယ်အဲ့ဒါကလည်းကောင်းတယ်မင်းအောင်လိုင်းကသူ့လူကသူပြန်တက်နေတယ်လို့ပဲကျွန်တော်တို့ကနိုင်ငံရေးကိုသုံးသက်တဲ့ခါမှာအဲ့လိုပေါ့ပေါ့ပေါ့ပပါလေးနဲ့ရေဘူးရကြကြကိုကျွန်တော်တို့ကသုံးသက်မယ်နော်ရေဘူးရကြကြကိုသုံးသက်မယ်ဟိုအမ်အန်ယူဂျီကလက်နက်မထောက်ပံ့သေးဘူးလားတော့ဟိုအာအာလင်းရင်ပြစ်တဲ့ဟာတွေမဝဲဘာအဲ့ဒါတွေပြောမဲ့အစားတဘာဝကြကြကျွန်တော်တို့ကတဘာဝကြနိုင်မဲ့ဟာကိုကျွန်တော်တို့ကရှာဖွေပါအဲ့တော့ကိုရွေးချယ်တာရဲ့အစိုးရရဲ့အာသာချက်ကဘာလဲအခုကျွန်တော်ပြောပြီးပဲနော်ဒီအပြည်ပြည်ဆိုင်ရာဥပဒေတည်ဆောက်မှုပိုင်းဆိုင်ရာတွေမှာအန်ယူဂျီကိုအကြမ်းစစ်ကောင်စီလုံးဝရှင်းလို့မရဘယ်တော့မှရှင်းလို့မရဘာကြောင့်လဲဆိုတော့အန်ယူဂျီမှာရှိနေတဲ့အုံနောက်တွေနော်ဥဆောင်ကြတဲ့ပုံကိုယ်တွေရဲ့အုံနောက်တွေကလုံးဝမင်းအောင်လိုင်းလိုက်မမီနိုင်ဘူးလိုက်မမီနိုင်အဲ့လိုလိုက်မမီလို့လေဒီအကြမ်းမဆက်ကောင်စီကလက်နက်ကင်နဲ့လမ်းစဉ်အကြမ်းဖက်တဲ့လမ်းစဉ်ကိုသူရွေးတာဒီအုံနောက်နဲ့ညံရင်ပိုင်းဆိုင်ရာနဲ့သူကရှင်းလို့မရအဲ့တော့အန်ယူဂျီဘက်မှာရှိနေတဲ့ကျွန်တော်တို့ပြည်သူလူထုရွေးချယ်တာနဲ့အစိုးရဘက်မှာရှိနေတဲ့လူတွေကအားလုံးကဟောတာတယ်ဥပဒေရာတိဆောက်မှုကမ္ဘာဥပဒေတိဆောက်မှုပိုင်းဆိုင်ရာမှာအပြည့်ပြည့်ဆိုင်ရာဥပဒေတည်ဆောက်မှုပိုင်းဆိုင်ရာမှာအင်မတန်ကိုအားသာတယ်။အနဲ့ကျက်နဲ့အခုဆိုလို့ရှိရင်လေကြောင်းပိုင်းဆိုင်ရာအကြမ်းစစ်ကောင်စီတွေဘက်ကနေစတုံးလာပြီလို့ပြောလိုက်တာနဲ့အဲ့ဒီဟက်စကီဘယ်ကောင်မောင်းတယ်လဲလေကြောင်းလိုင်းတိုက်လျင်ဘယ်ကောင်မောင်းတယ်လဲချက်ချင်းကိုအမီရဲ့နေရဲ့လိပ်စာရဲ့နောက်ပြီးတော့မှအဲ့ဒီကိုပိုင်အမှတ်ဘလောက်လဲဆိုတဲ့အတိအကျစီရင်လစ်ကိုချက်ချင်းဆွဲနိုင်တယ်။အဲ့လောက်ထိကိုကျွန်တော်တို့ဟိုအန်ယူဂျီဘက်ကနိုင်ငံရေးဥပဒေတီဆောင်မှုစည်ရဥပဒေတီဆောင်မှုဘလောင်တီ strategy မြင့်လဲဆိုတာအတိကအဲ့ဒါပဲဒီကောင်နေပြေးမလို့ဘူးအဲ့ဒါကလေချောင်းကိုသွားတိုက်တာတတ်တောင်းအရန်ကိုအထိနာမယ်ဘာကြောင့်လဲဆိုတော့နာမည်စည်ရင်လဲရသွားပြီကိုပိုင်အမှတ်လဲအတိကျသိပြီဆိုရင်ဒီကောင်ပြေးမလို့ဘူးအဲ့ဒါလေရင်ကိုသွားပြစ်တာထက်ကိုအရန်ကိုထိရောက်တယ်ငယ်အဲ့ဒါလေးတွေကိုကျွန်တော်တို့ကသတိထားပြီးတော့မှမြင်တတ်ရမှာပေါ့နော်အဲ့တော့အန်ယူဂျီကနေအခုထုတ်ပေးလိုက်တဲ့ list တွေလေချောင်းနဲ့ပတ်သက်ပြီးတော့မှဘယ်သူတွေဘယ်သူတွေကနေပြီးတော့မှဘယ်ဟက်စကီကိုမောင်းနေဘယ်ဟာကိုမောင်းနေဒီကောင်နေဒီဘလို့ကျူးလွန်နေဆိုတော့တခါတဲ့အမီစင်းလုတ်ပလဲတဲ့ခါကျတော့အဲ့ဒီပြည်သူလူထုကိုလာပြီးပြစ်ခတ်သွားတဲ့ပုံကိုယ်လေးနဲ့ပတ်သက်ပြီးဒီကောင်နေမိသားစုတွေကောဒီကောင်နေအမျိုးတွေကောဆွေမျိုးတွေကောတိုင်ဝမ်တွေကောညီမမျိုးပေါ်မှာပြေးမလို့ဘူးဘာကြောင့်လဲတဲ့လားဒေသပြည်သူကကွယ်ရေးတပ်တွေကအကုန်ညီလန်ရှာမှာဒီကောင်နေကိုမလွတ်ဘူးဘာကြောင့်လဲဆိုကိုယ်ပိုင်အမှတ်ကစတဲ့အရင်အမီအားစအတိကျတခါလဲဖော်ပြပေးထားတာလေဒီတဲ့ကောင်းတာမရှိတော့တခါလဲဖော်ပြထားတာဆိုတော့အဲ့ဒါကလေချောင်းကိုတိုက်တာတဲ့အဲ့ဒီလေရင်ကိုမောင်းတဲ့ကောင်တွေကိုဖြုတ်ဖို့အရေးကြီးတာအဲ့ဒါကိုကျွန်တော်တို့ကမြင်ရမယ်အဲ့တော့ညံနဲ့တော်လံမှာဆိုတာအဲ့ဒါကိုပြောနေတာတည့်မလားဒီကောင်တွေကိုကျွန်တော်တို့ကအမီရဲ့နေရဲ့လိပ်စာရဲ့အတိအကျရဲ့ဒီကောင်တွေနေကဘယ်တက်ကပါဘယ်ရပါဆိုတာအတိအကျရထားတဲ့အခါကျတော့ဒီကောင်တွေဒီပြေးမလို့ပေါ့နောက်ဆုံးဒီကောင်นี่ဒေတာပြည်ဦးကကွယ်တပ်ဖွဲ့တွေကနေပြီးတော့မှမလိုက်နိုင်တော့မှကျွန်တော်တို့ဒီကိစ္စနဲ့အတော့ကမ္ဘာဥပဒေနဲ့ရှင်းကြမယ်လေ international ဥပဒေနဲ့ရှင်းကြမယ် universal justice နဲ့ရှင်းကြမယ်เนาะမရောက်နိုင်တာဘာချင်းတဲ့လဲဆိုတော့ငါတို့ကဘယ်နေရာမှာမှသင်းမဝင်ထားပါဘူးတဲ့ဘယ်နေရာမှာမှငါတို့ကသင်းမဝင်တဲ့အခါကြတော့တဲ့
ngaru betuma labra ma maso gaya bahure. Mayang lain ya cinte deh no. Tapi mem mayang lain udah cepet jam bela me. Ni mana yang kawan nyiji bawa mati saudara. Kawan nyiji bawa mati saudara nanya ni anu di. Universal justice, universal law, international law ni tuan eh. Betuma pi melupun. Betuma pi melupun. Kalau mayang lain kah tu kurang gua sa. Luji mepidane sekalau ni tu tau ni. Luji mepidane adui kori tu tau ni. Tu korang gua sa mayang lain kah. Tamu matan tapu. Teru ye anasian desu, teru ye kroni desu. Eri hari kongsa yi adua kube. Aja masih kongsa, songgian jah cha. Tiwa me solusin, auci di dikong ni mesin o. No. Mayang lain no di aja masih kongsi, ausu tepwe di. Teru. Terinco dawe pipi. No, nabrama di. Oh, balai, terasa mau mepipi, ni tu gua pipi. Kemesin, jazusin, pini ya, biru lulu gua, cina ru, tamar orang cima, sihku kro balai, sura sisi ni terus lobi bula, betul mana lobi bu, no? Di kau ni ka, amyeran lisan ni lepok kuri cide, amyeran nyasan ni lepok kuri cide. Biru a, jazusin sura, terus a betul mana tu mana biru. Ah, kacat terita. Taka cina ru ka. Asyik, asyik dah. Tapi bawa dah jenar rumah ni. Mereka orang pidu lulu ko kerobai, kerobai tu, kerob kerob le sura. Ha, tuh bula. Tapi pidu lulu ko kerob le sura tu tuh bula. Macam tuh bu, cara macam apa? No, terus apa? Alamnya, nampak macam pidu lulu cara le di kau ni. Beh, tatal orang Melayu. Tapi ya sama Melayu. Di ni di sini, tapi ya, ati jangan bawa ni be. Bawa aku senda mi terus ni ni ara. No. Terus tidak tidak memang mana yang mana luya mau membu, habislah, ramu. Ayo, jangan ruga di ni mana mah ini dan ayah saya kau ni teringat orang balas solusi di Thailand ini kau mau ni pukuli pukuli ni mana amisi ni alu, dah aku long ati si kau tiaw ibu de, yang kama ya pelaga kama ya pelaga ni bermah bawang jare, nak bermah belum juga no, di muncul ni sura cawang tiari ni pada bermah, ramu tu ya. Ado, tanai ngalu atai dah ni ni, bukan? Tanai ngalu atai ada ni ni. Oh, pemain ni lebih awam solusi. Siapa gua bawa senyuman lah jalan tu ya. No, mana doa ceno bawa jalan, ceno le bawa lah. Tanai ngalu bawa jalan, tanai ngalu bawa jalan, tanai ngalu bawa jalan. Sebelum ceno rusuk online deh. Tanai ngalu le bawa jalan kah jalan. Bahaya cemah mesir, mai online sewen biaya bahalu le deh lah. Mesir ya mungkin naute. Mesuji amu amu sebelum matra, tegas solusian. Bahama bahai ye cemah masih ada di. Ajar masih kau si mayang lain sewen biaya ya mesu dia soita. Biar mesu solusian. Jangan biar le time meli. Tak kuku tenai galong kan tarom mesu solusian. Mesu amu go ya cengli dia lalai dia ni. Tenai galong atai atai ni ni di sebuyu buin senway jarom eh pin jarom mesu solusian. Ajar masih kau si baga mesu. Amu lego tapi ya sih lagi, ada macam biola. Tanshu ya le, mesu go cuci le, tengsen ya le, mesu go cuci le, mayang lain ya le, mesu go cuci le. Tapi nanya ini mah cuci le aku dewe, no? Aje change jalan mesu lau mesu, mesu lo muda kuwi tu kuwi dua tet atau dua tet, biola mesu lo sini. Oh, mayma na, tapi na kaku kah satau dekau ni lu jolu ya. Tak, apa nak dia? Nanya ini mah, mema thamai nak, mema thamai nak, ko mema thamai nak, sahaja orang thamai. Mereka orang itu usubai. Mereka orang itu usubai. No? Mereka orang itu usubai. Dah terus. Aku cik, mesu naudah tamu tak, naudah ya ya cing mana, ya cing sebelum matu orang thamai suci orang ini. Dan tapi mac, mesu kan, bahaya orang ini lah. Go to go thane lewah menanya ni. Mereka ni mesu belu we, amuri terdua ni terdua ni, jangan lupa itu bida ni, alam ya tawengah. Tanai ngalu tanai tanai ni, di dalam ini senyian doa boleh sih. Betul mana om sone. Dalam ini senyian doa bila macam apa segala itu setoran ni demi mesu lecine de, tamraji uni lecine de. Sebila dah senyian doa, terus baga berlau we amu doni bersih. Nausun bida wa tawen ya sunya bila. Tua, tu ye. Ho, tu guru kurang pesi dah le, natau nasi. Nau tu guru kurang pandi dah le, natau nasi ni tu dia siap beli mah, musuh ni lah. Pidu pida, tu ni patut dah muliwa, orang tema lawan tebal. Balum le solusi tekar le. Di sini ni tenai galu, atai atai ni ni tekar le, anai ni apa? Lebih lagi, tabe, tabe.
အဲ့တော့အမေစုထပ်ပြီးတော့မှသူတို့အမှုတိုးတဲ့အရာတွေပေါ်မှာကျွန်တော်တို့တွေအားလုံးကသွားပြီးတော့မှဟိုစိတ်ခံစားချက်မတည်သွားမထားနဲ့စိတ်ခံစားချက်တည်းအားဘာဖြစ်တယ်ညာဖြစ်တယ်စိတ်ထဲမှာရင်ထဲမှာဘလို့ခံစားရတယ်ဘာတွေခံစားရလဲဆိုတော့သွားပြီးတော့မှမလုပ်နဲ့အဲ့လိုခံစားချက်တွေဖြစ်လေအကြမ်းစစ်ကောင်စီကအကြိုက်ပဲကြာအဲ့လိုမျိုးအကြိုက်ပဲအဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုကျွန်တော်တို့ရွေးချယ်ထားတဲ့စီရေးပေါ့နော်ဒီစီရေးနဲ့အနိုင်ယူမယ်ဆိုတော့ပုတ်လမ်းကြောင်းကိုချထားပြီးပြီဖြစ်တဲ့အတွက်ကြောင့်စီကိုတောက်လျှောက်လုပ်သွားပါအမေစုလည်းခြေနဲ့နေမယ်ဒီသမရာကြီးဥဝင်းညင်းလည်းခြေနဲ့နေလိမ့်မယ်ဟုတ်ပြီလားဘာကြောင့်လဲဆိုတော့အမေစုကိုယ်တိုင်ကလည်းပြောပြီးသားကိုတူကိုထလှုပ်ရမယ်နိုင်ငံရေးတဲ့နော်ကိုတူကိုထသွားရမယ်နိုင်ငံရေးတဲ့နော်အဲ့ဒီအတိုင်းပဲပြောထားတာဖြစ်တယ်အဲ့တော့ဒီမနက်မှာကျွန်တော်တို့ကသတင်းတွေကိုပြန်ပြောမှခြုံကြည့်လိုက်တဲ့အခါမှာကျွန်တော်တို့ဒီကော့ဂရိတ်တိုက်ပွဲမှာတရင်မှုအပါဝင်တက်ခွဲမှုအပါဝင်အချမ်းမန်းစစ်ကောင်စီဘက်ကနေပြီးတော့မှကိုဦးတေဆုံးတယ်ရိုက်ကော်မှာလည်းအကြမ်းမတ်စစ်ကောင်စီစစ်သား3ဦးတေဆုံးတယ်။ KNB နဲ့ကော့ဂရိတ်မှာဒီဇင်ဘာလ20နဲ့6ရက်နေ့စစ်ကောင်စီတပ်နဲ့ KNU တပ်များကြားတိုက်ပွဲတွေဖြစ်တယ်။စစ်ကောင်စီဘက်ကမှတိုက်ရင်မှုအပါဝင်9ဦးတေဆုံးတယ်။နော်9ဦးတေဆုံးတယ်။ပြီးတော့အကြမ်းမတ်စစ်ကောင်စီဘက်ကနေပြီးတော့မှပို့ပြီးတော့မှအဲဒီဇင်ဘာလ20နဲ့6ရက်နေ့နက်နက်9နိုင်ခွဲမှာလည်းဒီအကြမ်းမတ်စစ်ကောင်စီဘက်ကနေပြီးတော့မှထပ်ပြီးတော့မှဒီကော့ဂရိတ်မြောက်ပြည်အာရှလမ်းမပေါ်အဲ့ဒီဘောက်ဒီမှာဆက်ပြီးတော့မှသူတို့ဟိုတိုက်ဆစ်စင်ရေးတွေဆင်လာတဲ့လာတဲ့ခါမှာ KNU တို့အားလုံးကနေဝါဝန်တိုက်ခတ်တဲ့အတွက်ကြောင့်အကြမ်းတ်စစ်ကောင်စီဘက်ကနေ9ဦးတေဆုံးပြီး73ဦးဒဏ်ရာရတယ်။နောက်ဒီနေ့အခြေအနေသတင်းတွေကိုကျွန်တော်နည်းနည်းလေး check up လုပ်ပေးမယ်။ check up လုပ်ပေးမယ်နော်။ဒီနေ့ဒီဇင်ဘာလ28ရက်နေ့မှာကျွန်တော်တို့မန္တလေးမှာရှိနေတဲ့ခရိုင်တရားရုံးကဘုံကွဲပါတယ်။နော်ချမ်းအီတာဆန်မြို့နယ်မှာရှိနေတဲ့မန္တလေးခရိုင်တရားရုံးကဘုံကွဲတယ်မန္တလေးမြို့ချမ်းအီတာဆန်မြို့နယ်ပြည်ကြီးမျက်ရှင်ရပ်ကွက်65လမ်းမှာရှိနေတဲ့မန္တလေးခရိုင်တရားရုံးမှာယနေ့ဒီဇင်ဘာလ28ရက်နေ့မနက်09:00နာရီခွဲဝန်းကျင်ကဘုံးပေါက်ကွဲမှုဖြစ်ပါတယ်။ဒေသခံတွေကပြောပြတယ်နော်ဒီတရင်နဲ့ပတ်သက်ပြီးတော့မန္တလေးခရိုင်တရားရုံးရဲ့ဒုတိယအထက်မှာပေါက်ကွဲတာဖြစ်တယ်။အဲ့ဒီပေါက်ကွဲမှုကြောင့်လေကမျက်မှတ်များနဲ့မျက်တကျက်တွေပျက်စီးသွားတယ်။လက်တလောသိရတာကတော့လူထိခိုက်မှုမရှိဘူးလို့တော့သိရတယ်။တရားရုံးနဲ့နေဆက်တဲ့သူတို့ကတော့ပြောပြပါတယ်။09:00နာရီခွဲလောက်မှာဒီနေ့မနက်09:00နာရီခွဲလောက်မှာပေါက်ကွဲသွားတာဒူရီယာအထက်ရှောင်းလမ်းမှာကွဲတယ်လို့သိရပါတယ်လူထိခိုက်မှုတော့မသိပါဘူးတဲ့တက်နဲ့ရဲတွေတော့အဲ့ထဲရောက်နေပါတယ်တရားရုံးနဲ့နေဆက်တဲ့သူဒေသခံတူကပြောပြပါတယ်ဘုံပေါက်ကွဲမှုပြီးတဲ့နောက်မှာမြန်မာရုပ်ရှင်ဇာတ်ကားတွေကလူပေါက်ကွဲတိရမလားဇလန်းနေဇံညွန်းနေအကုန်လုံးပြီးသွားမှရဲတွေဟိုဘာမှသုံးစားများနဲ့ရဲတွေကရောက်ချလာနော်ဇလန်းတစ်ပုတ်ကိုကြည့်မြန်မာဇလန်းရဲ့ဇာတ်ကားတွေပါလေပေါကားတွေပါလေကြည့်ဦးလားအာထိုင်းကြောင်ခွေးကြောင်ပါညာချပြီးတော့မှအာရဲတွေကတနတ်တွေနဲ့ဝင်လာတယ်နောက်ဆုံးပြီးတော့ဒါပဲအေးအဲ့ဒီအတိုင်းပဲเนาะအဲ့ဒီအတိုင်းပဲနောက်ဆုံးပြီးတော့မှဒီရဲတွေကရောက်ချလာတယ်ဆိုတဲ့အကြောင်းเนาะအဲ့ဒါလေးကိုပြောချင်ပါတယ်အဲ့တော့ဟိုသူတို့လှုပ်တဲ့လှုပ်ွက်လေးတွေလှုပ်ွက်လေးတွေအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့လှုပ်ွက်လေးတွေကဟိုဇလန်းနဲ့အတိုင်းပါပဲလို့เนาะသူတို့ရဲ့ပိုးကားတွေပေါ့เนาะဇလန်းပိုးကားတွေတဲ့ကအတိုင်းပဲသူတို့လှုပ်ဟိုလှုပ်ရှားပါတယ်เนาะနောက်တဲ့တစ်ခုကသတင်းကလွန်ခဲ့တဲ့5မိနစ်လောက်ကပဲကျွန်တော်တို့ရရှိထားတဲ့သတင်းတစ်ပုဒ်ရှိသေးတယ်။အဲ့ဒါကတော့ဗာလဲဆိုလို့ရှိရင်တော့ဒုတက်ချက်အဆင့်ရှိတဲ့ဒီစကားစကောင်စီတပ်ဖွဲ့ဝင်တူလက်နက်နဲ့တူ KNU ထံကိုထွက်ပြေးလာပါတယ်။ KNU ကအမျိုးသားအစည်းအဝေးမူတော်ခင်ဗျတပ်မကနေမြေလွယ်အဲဒွန်လိုမျိုးမြို့မှာပေါ့နော်အခြေချလှုပ်ရှားနေတဲ့တရားမဝင်အကြမ်းမစစ်ကောင်စီတပ်ဖွဲ့မှဒုတက်ချက်တူပါဆိုလို့ရှိရင်တော့လက်နက်နဲ့အတူကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA တက်မှာ5000ကိုထွက်ပြေးလာပါတယ်။မနေ့ကဒီဇင်ဘာလ26ရက်နေ့မှာ KNU မူတော်သတင်းစင်မှာလည်းထုတ်ပြန်ထားပြီးသွားပြီဖြစ်ပါတယ်။ကျိုင်းစိတ်ကြီးမြို့နယ်မှာပေါ့နော်။ကျိုင်းစိတ်ကြီးမြို့နယ်မှာចောင်းသားတမကအဖွဲ့ကစစ်ကြောပညာရေးအလို့မရှိဘူးဆိုတဲ့အကြောင်းနဲ့ဒီမိုကရေစီပညာရေးလှုပ်ရှားမှုမှာပူးပေါင်းပါဝင်ကြဖို့အတွက်တိုက်တွန်းစာတွေចောင်းသူចောင်းသားများထံကိုဒီနေ့ဒီ28ရက်နေ့ပေါ့နော်။ဒီနေ့မှာကျွန်တော်တို့ဝင်ငါချင်းနေပြုလုပ်ခဲ့ပါတယ်။မြောက်ရီမြို့နယ်ငားမိုက်ကန်အကွာမေတော်တလေးရွာအနီးမှာတိုက်ပွဲဖြစ်တဲ့ပြစ်ခတ်တန်ဒီမြို့တွင်းကနေထီတောင်မှကြာရပါတယ်။ခင်ပြင်းနဲ့မြောက်ရီမြို့ရဲ့တောင်ပတ်ငားမိုက်ကန်အကွာမေတော်တလေးရွာအနီးမှာယနေ့မနက်၄နာရီဝန်းကျင်လောက်ကနေစပြီးတော့တိုက်ပွဲတွေဖြစ်တယ်လို့လက်နက်ကြီးလက်နက်ငယ်တွေပြစ်ခတ်တန်ဒီနဲ့အတူမြို့တွင်းမှာအဲ့ဒီအဒီနာမှာရှိနေတဲ့မြို့တွင်းမှာရှိနေတဲ့သူတွေအားအဲ့ဒီအတိုင်းပဲကြားနေရပါတယ်။ကြားရတဲ့သူတွေတော်တော်များများကစုံရင်ထိန်းနှံ့မှုတွေဖြစ်ခဲ့တယ်လို့လည်းသိရပါတယ်။ဒီနေ့မနက်၄နာရီလောက်ကလေးကပြစ်တာပါလေမနက်9နာရီဝင်းကျင်တီကိုမရက်ခဲ့ပါဘူးအချက်ရည်100ကျော်လောက်ရှိလောက်ပါလေလက်နဲ့ငယ်ပြစ်ခတ်တန်တွေလည်းကြားရပါလေပြစ်ခတ်တန်တွေကအရင်ရက်တွေထက်ကိုပိုပြီးတော့မှကျေလောင်ပါလေ
မျိုးနဲ့လေပိုနီးတို့ခန်းစားရပါတယ်လို့မြောက်ရီမျိုးကန်ဒေတာကန်သူကပြောပြပါတယ်တရားမဝင်အကြမ်းဆက်ကောင်စီကရှင်နေနဲ့လေးနိုင်ခွဲခန့်လောက်ကမြောက်ရီမျိုးနဲ့သုံးပိုင်းခွဲအကွာမှာရှင်နေမြစ်တာလင်းမြိုင်ရွာနီးနဲ့ကြောက်လုံးကြီးအနောက်ဘက်ချမ်းမှာနေပြမှာလက်နဲ့ချင်းမြင်မက်ထော်တလေးရဲ့ကြားအင်းမြိုင်လီကီကောဒေတာဘက်ကိုအဆက်မပြတ်ပြနေပါတယ်မြစ်တာလင်းမြိုင်ဆိုတော့ဟိုတရက်ကလည်
December 20 နဲ့ 6 ရက်နေ့ည 7 နာရီကျော်လောက်ကလည်းကော့ကရိတ်မြို့ရဲ့တောင်ဘက်ဒေါနာတောင်ချီတောင်ချီဘက်မှာနနက်နနက်ပိုင်းကနေစပြီးတိုက်ပွဲတွေဖြစ်ပွားပြီးတော့မှနေရာအဲ့ဒီနေရာအနီးနားမှာလည်းလက်နက်ကြီးတွေပစ်ခတ်မှုတွေရှိခဲ့တယ်လို့သိရပါတယ်เนาะအဲ့တော့ December 28 ရက်နေ့ ठी 73 ရက်ကြာတိုက်ပွဲနှစ်ဖက်ထိခိုက်သေးဆုံးမှုတွေရှိတယ်လို့လည်းသိရပါတယ်เนาะအဲ့တော့ဘယ်လောက်ကြာတယ်ဘယ်လောက်ဟိုဟာဖြစ်တယ်ဆိုတာတိုက်ပွဲကမပြီးသေးဘူးအဲ့တော့ဒီအချိန်မှာ PDF ကကတော့ဘယ်လိုအခြေအနေရှိတယ်လဲစစ်ကောင်စီဘက်ကဘယ်လိုအခြေအနေရှိတယ်လဲဆိုတာကိုဒါအတိအကျသွားပြောလို့တော့မရသေးဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်တို့တွေအားလုံးကမြေပြင်အနေထားသတင်းနဲ့ပတ်သက်ပြီးကြားဆုံးမှုသတင်းတွေကိုအလင်းမလို့ပါသေးနဲ့အောင်เนาะနောက်ကျွန်တော်တို့သတိထားမှာတကွပါလဲဆိုလို့ရှင်အချမ်းမတ်စစ်ကောင်စီဘယ်အခွက်ရွှေ့တယ်လဲဘာတွေကိုရွှေ့တယ်လဲနောက်အန်ယူဂျီရဲ့နိုင်ငံရေးအု
ခဲ့ပါပြီ။ကော့ကလေးရဲ့တောင်ဘက်မှာတိုက်ပွဲတွေဖြစ်တဲ့မွေးမြူဆုံအညီအစာစစ်ကောင်စီတိုက်ပွဲတွေဖြစ်တဲ့ရဟတ်ရင်နဲ့တော့လာခဲ့နော်ဒီကောင်လေး။ဒါပေမဲ့ဆွမ်းနာကျွန်တော်ပြောသလိုအဲ့ဒီရဟတ်ရင်နေနဲ့ပတ်သက်ပြီးတော့မှဘယ်သူတွေမောင်းနေဘယ်ပုံကူကြီးဖြစ်တယ်ဆိုတဲ့ဟာတွေဘယ်တမကနေလာတယ်ဆိုတဲ့ဟာတွေအားလုံးစင်အတိအကျရထားပြီးသွားပြီဖြစ်ပါတယ်နော်။အဲကျွန်တော်နေတဲ့မြန်မာဘာပဲဖြစ်ဖြစ်အမြဲတမ်းတာဝန်ကြည့်ပါတယ်နော်။ဒီတိုက်ပွဲကိုဖြစ်နေမဖြစ်ခင်မှာပဲဖြစ်နေတဲ့အတော်အတွက်မှာကိုကလေးတွေကိုကျွန်တော်တို့အားလုံးကဖုန်းပေတွေအများကြီးအကုန်လုံးဖြည့်ထားပေးတာအဝတ်တော့ဘာကြောင့်ဆိုတော့တို့အချင်းချင်းအဆက်အသွယ်မိမှလည်းဖြစ်ပါလေအားကြောင့်တို့အချင်းချင်းအဆက်အသွယ်မိဖို့အတွက်ကျွန်တော်တို့ဖုန်းပေတွေအများကြီးထည့်ပေးထားတယ်အများကြီးထည့်ပေးထားတော့ညီငယ်လေးဘက်ကလည်းကျေးဇူးအများကြီးတင်ပါတယ်တဲ့မနေ့ကလည်းကျွန်တော်တို့ထပ်ပြီးတော့မှအရေးပေါ်လိုအပ်နေတဲ့နေရာတွေအတွက်ကိုဖုန်းကတ်တွေအများကြီးကျွန်တော်တို့ပေးပလိုက်တယ်အဝတ်တော့နော်မင်းတို့နောင်တမရစီရအောင်သွားအဝတ်တော့မင်းတို့အချင်းချင်းဆက်သွယ်ရေးတွေမပြတ်ပိတ်စေဖို့အတွက်အဲကျွန်တော်တို့ကအဲ့ဒါတွေလုပ်ရတယ်เนาะအဲ့တော့နေတဲ့မြန်မာအဲ့ဒါတွေတို့တောင်းလျှောက် supporting ပေးပါတယ်เนาะပေးတယ်လုပ်ပေးတယ်ကူညီပေးတယ်ခရမ်းမျိုးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့သတင်းတပုတ်တော့ရှိပါတယ်ခရမ်းမျိုးမှာကြေးရွာအုတ်ချုပ်ရင်မှုပြစ်ခတ်လုံခြံခံရပါတယ်ခရမ်းမျိုးဘေးရွာမှာလည်းဆိုလို့ချင်းပိန့်ကန်ကြေးရွာအုတ်စုရိုးကြီးကြေးရွာအုတ်ချုပ်ရင်မှုနဲ့အခုဖြစ်သူကိုတနတ်သမားတွေကဒီဇင်ဘာလ29ရက်နေ့ဒီနေ့နော်7နာရီ45မိနစ်လောက်ကနေပြီးတော့မှပြစ်ခတ်လုံးကြံတက်ဖြတ်သွားပါပြီ။ရက်ွက်အုတ်ချွေမျိုးဥမိုးကြကြော်လို့အမည်ရပါတယ်။အခုဖြစ်တဲ့သူကတော့ဥဝင်းမြင့်လို့အမည်ရပါတယ်။နေအိမ်ရှိမှာပဲဖွင့်လှစ်ထားတဲ့ကုံစုံဆိုင်မှာပဲထိုင်နေတဲ့အချင်းတွေမှာပဲဆိုင်ငယ်စီးဖြစ်လူနှစ်ဦးလာရောက်ပြီးတနက်နဲ့18ချက်တော့ပြတ်သွားပါတယ်။ကြီးမအုတ်ချွေမျိုးနဲ့အခုဖြစ်သူကအခင်းဖြစ်တဲ့နေရာမှာပဲကြီးစံထိုင်ရာတွေနဲ့တေဆုံသွားတယ်လို့သိရပါတယ်။ဒါကတော့ခရမ်းမျိုးနဲ့ပတ်သက်ပြီးကြေးရအုတ်ချွေမျိုးပြစ်ခတ်လုံးကြံခံရတယ်ဆိုတဲ့ဒရင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့သိရတဲ့ဟာကိုတခါလေးဒီမှာစပီယောက်လုပ်ပြလိုက်တာဖြစ်ပါတယ်။အခုချိန်မှာကျွန်တော်တို့ live လေးတစ်ခုတော့ရှိတယ်။ကျွန်တော်အဲ့ live ကိုပြလိုက်မယ်နော်။တက်ချင်းမဲ့အဲ့ link ကိုတို့အဲ့ဒီဘက်အခြေအနေနဲ့ပတ်သက်ပြီး live တက်နေပါပြီ။နားထောင်ကြအောင်နော်။အဲ့ live ကိုတခါလေးပြပေးမယ်နော်။ကျွန်တော် live ကိုယူသုံးတဲ့လူရှိတယ်ကျွန်တော်နာမည်မထည့်ပြပါနဲ့။အဲ့ဒါကျွန်တော်ရောက်တဲ့နေရာကတော့မဆက်ဘူးဖြစ်ပါတယ်။အခုကျွန်တော်မဲဆောက်ကနေဒါလိုက်လိုက်တင်တာဖြစ်ပါတယ်။ကျွန်တော်နာမည်ဇေမျိုးပါမဲဆောက်ကဇေမျိုး။ကိုစင်မျိုးတကယ်အလုံးလုံးတဲ့ပုံကိုတရားဖြစ်ပါတယ်။ကိုစင်မျိုးတော့ပြန်ပြီးတော့လွှင့်လဲဆိုရင်လည်းနည်းနည်းပါ၄ဆောင်မှုရှိပါအခုဒီနေရာနေပြီးတော့ကျွန်တော်ပြောမယ်နော်။ကျွန်တော်တို့ကဒီကြားထဲရောက်နေတာပြောတိုက်ပွဲကြားထဲမှာတိုက်ပွဲကြားထဲနေသူလွှင့်နေ။နည်းပါ၄ဆောင်မှုရှိပါ။သူကအဲ့ဒါတွေကလူမှုကွင်းရဲ့ပုံမှာသွားပြလို့မရဘူးနော်။သွားပြလို့ရှိရင်သူဖြတ်တယ်နော်။ဖြတ်တယ်နော်။ကြားလားကြားလား။အဲ့ဒီလည်းလေးတတိထားဟာတော်တယ်ခဏဆောက်လိုက်ပါအေးစေဝမလေးကြည့်ရခဲ့တဲ့ကြည့်လိုက်ဒါလေးကောပဲချမ်းဖြစ်မယ်ဟုတ်ပါဟုတ်တယ်ကိုလေးကပြည့်နေတော့ပဲတတတတတတတောက်လာသ
ตัว YouTube เนี่ยสุดาก็ตะชู่มีเดียเนี่ยตะคาได้ไอ้ live video ตะคาได้ตัวก็คอปี้กูไล่ตะคาได้ก็คอปี้กูบีไล่ลื่นไล่ได้คาจ้ะတော့หมูยิ้นติ่นเนี่ยตัวโดดาดิตัวถั่วตัวတော့บ่เนาะงารู้บ่าวจ่อเลยบ่เนาะอ่าปิโลษิยตัวเอ่อตะเกซุตัวตองอ่ะมั้ยตู้ชิยเนี่ยตัวตองกูซินမျိုးกูซินမျိုးบ่เนาะตู้เนี่ยมั้ยกูซินမျိုးลุขอเลยกูซินမျိုးชิยเนี่ยตัวตอง ကိုစီမျိုးကအခုလက်ရှိမှာသူကအဲ့ဒီမှာစေပေးရှောင်နေကိုလည်းကူညီနေတဲ့ပုံကိုတောင်ဖြစ်တယ်အဲလက်တွေ့မြေပြင်မှာလည်းသူတကယ်ကိုအလုပ်လုပ်နေတဲ့ပုံကိုတောင်ဖြစ်တယ်မနက်တော့လည်းသူတို့အိမ်နာကျွန်းတူးနေကြတာအဲသူတို့အိမ်နာကျွန်းတူးနေလုံးနေကြတာအဲအခုသူကလိုက်ပြပေးတယ်လိုက်ပြပေးတော့အဲ့အခြေအနေလေးတွေသူတို့ဒါတုံးတက်တဲ့ဟာလေးရှိတယ်အဲအဲ့ဒါမျိုးဒါပေမဲ့ဒီဟာတွေကလူမှုကွန်ရက်
တော်လိုင်းမှာလေအဲအတွင်းထဲမှာရောက်နေတဲ့သူတွေနဲ့ကျွန်တော်တို့ကအဆက်အသွယ်မိဖို့အတွက်တော့အရေးကြီးတယ်အဲ့ဒါဆိုရင်ပို့ပြီးသတင်းတည်ကြတယ်အဲ့ဒါဒီအတေချာဆုံးပဲအဲ့ဒီတက်တည်ကြတာမရှိတော့เนาะဟိုမှာတလုံးဟိုဘက်ကဒီဘက်ရောဆက်တိုက်ပွဲကအခုအချိန်ထိကိုဖြစ်နေပါတယ်တိုက်ပွဲကအခုအချိန်ထိကိုဟိုပြင်းထန်ပါတယ်เนาะကြီးလေလေကြိတ်နေကြတာဆုံးနေတော့မှာပဲချိန်နေတော့မယ်ဒါအခုကျွန်တော်တို့ရရှိတူတူပြန်လာမှာကိုတော့တခါလောက်ပြန်လာတာကသူကဟိုမဲဆောက်ဘက်ခြံကနေသူကရိုက်နေဒီဟာလေးအားလုံးအားလုံးကတော့ထူချောက်ဖို့ရှိလို့ရှိရင်ကျွန်တော်ထပ်ပြီးတော့ထပ်ရိုက်ပေးမယ်နော်အားလုံးပဲ like လို့ချမ်းပါလားငွေထွက်ရတာ like ချမ်းပါလားလိုက်သူချမ်းမယ်လို့တော့သူပြောသွားတယ်အဲ့တော့ထားပါတော့အဲ့ဒါကကျတော့ပရိဒလုံနေတဲ့အကူတယောက်ပေါ့နော်အကူတယောက်သူကအဲ့တော့မနက်တော့ကလည်းသူအဲ့လိုပဲစေပေးချောင်းနေတော့ကိုလိုအပ်တဲ့နေရာတွေအကုန်လုံနေတာအဲ့ကျွန်တော်တို့ကဘာလို့ရအောင်လဲဆိုလူကေသမားတွေနဲ့ကျွန်တော်တို့ကနှီးဆက်အောင်နှီးပါ online မှာတကယ်သိကျင်တယ်ဆိုလို့ရှင်လူကေသမားတွေနဲ့နှီးဆက်အောင်နေကိုကိုတိုင်းရှာပါကိုကိုတိုင်းရှာကိုကိုတိုင်းရှာဖွေပြီးတော့မှတိဆောက်သူများပြောတာတက်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်အခုဒီနေတဲ့မြန်မာမိဘပြည်သူတွေကိုကျွန်တော်ခုနောက်ပိုင်းပြောလာတာသတင်းပြန်ဖြီးပါဆိုပြီးကျွန်တော်ပြောလာတဲ့စကားလုံးနော်အဲ့တော့သတင်းတွေကအများကြီးတက်မယ်အုံနောက်ထဲမှာအရင်ကြီးစိတ်မလုံလိုက်နေပါဘူးနော်အချို့တော့သတင်းတွေကဟိုနှလုံးရောဂါရှိတဲ့သူတွေဆိုရင်စိတ်မကောင်းအောင်ဖြစ်သွားမယ်เนาะအဲ့တော့သတင်းဆိုတာပြန်ဖြီးတဲ့အချိန်ရှိတယ်။သတင်းပြန်ဖြီးတဲ့အချိန်တခုကိုပြန်လုပ်ပါ။အချိန်ပေးပါ။သတင်းကိုစိတ်အေးလက်အေးလေးနဲ့ပြန်ဖြီး။သတင်းကိုပြန်ဖြီးပြီးတော့မှကျွန်တော်တို့ကပြန်ပြောအဲ့ဒါမျိုးလုပ်เนาะအဲ့ဒါမှသာလေကျွန်တော်တို့ကစိတ်သက်သာရမယ်။နောက်ပြီးတော့မှ तू ကဒီ Facebook team ပေါ့เนาะ Facebook team ကဘာကိုကြိုက်လဲဆိုလို့ရှင်တဘာဝအတိုင်းပြောတဲ့ဟာကို तू အရင်ကြိုက်တယ်เนาะအဲ့ဒါကိုနည်းနည်းလေးသတိထားပါအဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ကြားသမျှမြင်သမျှသတင်းတွေကိုကျွန်တော်တို့ကစစ်စစ်ပြီးတော့မှစပီအောင်ပြန်လုပ်နိုင်ပိုကောင်းတယ်။ဒါကို तू က Facebook ကရတယ်အဲ့လိုမျိုးကြတော့ရတယ်။အဲ့ဟိုကလည်း copy ယူမယ်ဒီကလည်း copy ယူမယ်ဟိုကလည်း copy လုပ်ပြီးတော့ချမယ်။အဲ့လိုမျိုးအဲ့ဒီအတိုင်းသာတင်မယ်ဆိုလို့ရှင်အကောင့်ချက်ချင်းလေးကျွန်တော်တို့အနိုင်များပါတယ်။အကောင့်ကြီးကြတတ်တယ်။နော်ဘာကြောင့်လဲဆိုတော့ तू က Facebook မှာ तू မှတ်တမ်းနေတင်ထားတယ်လေ။ဒီသတင်းတစ်ပုဒ်ကဘယ်ကမှတ်တမ်းလဲ။တချို့တော့သတင်းတွေဆိုလို့ရှင် spam မိတာတဲ့ဟာတွေပါတယ်ပေါ့အဲ့လိုမျိုးတွေအားစားပါတဲ့အတွက်ကြောင့်မလို့ तू ကဖြက်ဖြက်ချတာတွေပါတယ်အဲ့ဆိုရင်ကို့အကောက်ကရက်ပေါင်း30ပိတ်ခံရတယ်ရှိမယ်15ရက်ပိတ်ခံရတယ်ရှိမယ်နော်အဲ့လိုမျိုးတွေဖြစ်တတ်တယ်အားကြောင့်ဒါတွေကကျွန်တော်တို့ဒါဟိုအတွေ့အကြုံတွေကကျွန်တော်ပြောပြတာအားကြောင့်မလို့တတိယနေ့ကိုပြောကြမယ်နောက်ဆုံးကျွန်တော်ပြောပြမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဟိုဟာပေါ့ New Online မှာ Speed Out Live ကအကောင်းဆုံးပဲအဲ့တော့ Speed Out များများလုပ်ပေးဖို့နိုင်ရင်ပိုကောင်းတယ်အစပီအောင်များလုတ်ပေးကြပါတယောက်နဲ့တယောက်တွင်းနဲ့အတူစပီအောင်ကိုကျွန်တော်တို့ကလုတ်ပေးနိုင်ဖို့ကောင်းတယ်เนาะသတင်းတွေများများဖတ်ပေါ့เนาะသတင်းတွေလည်းကြည့်အဲ့ဒါမျိုးသတင်းတွေလည်းကြည့်သတင်းတွေကိုလည်းပြန်သုံးသပ်မင်းရောဆိုလို့ရှိရင်သတင်းတွေကျွန်တော်တို့ကြည့်ပြတာပဲဒါပေမဲ့အဲလင်းပြတ်ကြတယ်လင်းပြတ်ချတယ်ဆိုတဲ့ဟာတွေဆိုရင်ကျွန်တော်တို့ကပြည်သူတယောက်ကချက်ချင်းလာပြောတာနဲ့ချက်ချင်းပြန်ဖြုတ်ချပေးထားရတယ်အဲ့ဒါမျိုးတွေရှိတယ်လီးစားရတယ်เนาะအဲ့တော့မြေပြင်အနေထားဟာတွေကိုကျွန်တော်တို့လေးစားရမှာဖြစ်ပါတယ်လို့เนาะ Facebook ကလည်းကျွန်တော်တော်တော်စဉ်းစားနေပါပဲဒီကောင်နေတဲ့မြန်မာငါတို့ဘလို့ထိန်းလို့ထိန်းရမှာမသိဘောเนาะအဲသူတို့အခုကျွန်တော်ထိန်းတာလေမင်း live ပဲလွှင့်နေ post မတင်နေတဲ့အဲတော့ကျွန်တော် live ပဲလွှင့်ပြီးတယ်ဘာကြောင့်လဲဆို post တင်လိုက်လို့ရှိရင်အပြဿနာများနိုင်တယ်ဘာကြောင့်ဆိုအချမ်းမတ်စစ်ကောင်စီနဲ့ Facebook နဲ့မတည့်တော့ဘူးလေအချမ်းမစစ်ကောင်စီနဲ့ဇူကာဘက်ကဘလို့မှမတဲ့တော့ဘူးမတဲ့တော့ဇူကာဘက်ကအညီမခံတော့
เนาะสุกาบักก็อันนี้มาคันจินเนาะมาคันจินเนี่ยขาจ้ะรอจนรุกันเลยลักษณะมีเปลี่ยนเนี่ยปัตตะระหาริตอกๆๆๆเลยกูตื่นละได้ขาจ้ะรอตูก็สุกาบักก็ไอ้ห่าตะฉิดรอตูอ่ะตริทาเลยอาจารย์มัสสิกองเสียบายใหญ่ไม่ติดปูตูสอกาได้โพสต์ดิตื่นละรู้สิ Facebook กูตูอ่ะตอตอบีเตียซ้วยนี่ล่ะไม่เอาล่ะอุ่นหนองชื่ออ่ะหมูไอ้ห่านี่จันดิเนาะอะจ้ะอะยังตริทามั้ยไทสันတော်ချိန်2นาทีပေါ့เนาะไทสันတော်ချိန်2นาทีလောက်ကနေစပြီးတော့มาတဲ့လီကီကောဘက်ကိုလင်းနေစပြစ်နေတယ်ဆိုတော့တရင်နေကြားရပါတယ်တဲ့ပြီးတော့ကျွန်တော်တို့ကအခုတနိုင်ငံလုံးကြွပါတယ်ဆိုတော့ဟာကိုနမနက်ကစော့ဩခဲ့တဲ့အခါကျတော့တနိုင်ငံလုံးအတိုင်းတာကြွပါတယ်မြောက်ပိုင်းအဖွဲ့တွေကလည်းစော်နေတယ်တနိုင်းတို့ရှန်ထူးဇွတ်တို့အဲ့ဒီနယ်မြေဒီမှာလဲ7နိုင်40လောက်ကလေးကတိုက်ပွဲတွေပြင်းထန်ပါတယ်เนาะဆိုက်တိုက်ပွဲတွေဆပါတယ်နှစ်ချောင်းကျွေးရမှာတညလုံးတိုက်ပွဲတွေဖြစ်ပါတယ်เนาะနှစ်ချောင်းကျွေးရတိုက်ပွဲမှာတညလုံးဖြစ်ပြီးတော့မှာအကြမ်းဖက်စစ်ကောင်စီတွေဘက်ကပပဆက်ဆက်ရဲရဲဆက်ဆက်အကြဆုံးများပါတယ်စကိုင်းတိုင်းကလေးမျိုးနှစ်ချောင်းကျွေးရမှာဒီဇင်ဘာလ26ရက်နေ့မနေ့ကညတညလုံးတိုက်ပွဲတွေဖြစ်ပါတယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တချို့ကယနေ့ဒီဇင်ဘာလ28ရက်နေ့မှာပြောပြရတယ်เนาะအဲ့တော့နှစ်ချောင်းကျွေးရတဲ့မှာတရားအတက်ဆွဲထားတဲ့ဒီအကြမ်းမဲ့စစ်ကောင်စီတပ်တွေနဲ့ဒေသခံပြည်သူ့ကာကွယ်မဟာမိတ်တပ်တွေများကြားမနေ့ကတော့တညလုံးတိုက်ပွဲတွေဖြစ်တယ်အဲ့တော့မနေ့ကည6နာရီနေ့တော့မှမနေ့6နာရီအထိကိုတိုက်ပွဲကတညလုံးမနာတဲ့ပြင်းထန်ခဲ့ပါတယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ကပြောပြတယ်အဲ့ဒီတိုက်ပွဲမှာအကြမ်းမဲ့စစ်ကောင်စီဘက်ကတေဆုံးထိခိုက်ဒဏ်ရာရတာတွေအများကြီးပဲ PDF ရဲဘော်တွေလည်းထိခိုက်ဒဏ်ရာရရှိခဲ့တာတော့ရှိပါတယ်အဲ့ဒါတွေကအတီးတူးတဲ့တဲ့ရင်ထပ်ထွက်လာနိုင်မယ်နော်အဲ့တော့နှစ်ချောင်းကျွေးရမှာမနေ့ယနေ့ဒီဇင်ဘာလ28ရက်နေ့လေပိုင်းအထိကိုတိုက်ပွဲကဆက်ဖြစ်နေတယ်အဲ့တော့ပြောချင်တာကလီဂ်ကောတခုတည်းမဟုတ်ဘူးကျန်တဲ့နေရာတွေအစတိုက်ပွဲတွေအကုန်ဖြစ်နေတယ်တနိုင်ငံလုံးအတိုင်းအတာနဲ့ပို့ပြီးကြွပေးဖို့အတွက်တော့လိုအပ်တယ်နော်အဲ့တော့နောက်ချောင်းကျွေးရမှာယနေ့ဒီဇင်ဘာလ28ရက်နေ့နေ့လယ်ပိုင်းတိကိုတိုက်ပွဲတွေဆက်ဖြစ်တယ်။အသေးသေးအချက်လက်တွေကိုတော့အတိပြုလို့တော့မရသေးဘူး။ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တူကတော့အဲ့လောက်ပဲပြောတယ်။ပြည်သူ့ကာကွယ်တပ်ဖွဲ့အခု PDF တွေကသူတို့ကတချို့တော့အရာတွေဆိုသူတို့လုံးဝမပြောဘူး။ဘာကြောင့်ဆိုလုံခြုံရေးနဲ့ဟိုဟာတွေကြောက်နော်အဲ့ဒါတွေကြောက်သူတို့ကမပြောတာ။နော်တခါတလေကြောက်လို့ရှိရင်သူတို့လိုချင်တာဟိုတခုခုလောက်ပဲသူတို့ကပြောလိုက်တယ်။ပြီးရင်သူတို့ကျန်တဲ့အပိုင်းဆိုသူတို့လုံးဝမပြောဘူး။ဘာကြောင့်လဲဆိုပြောပိုင်권လည်းမရှိဘူး။ဒီဇင်ဘာလ23ရက်နေ့တော့ကလေးမျိုးနှစ်ချောင်းကျွေးရမှာအကြမ်းဖက်စစ်ကောင်စီတပ်ကလေးချောင်းကနေပြီးတော့မှပြစ်ခတ်တိုက်ခိုက်ခဲ့တဲ့အပြင်ကြေးရွာထဲမှာဖမ်းဆီးတပ်ဖြတ်မှုတွေလည်းပြုလုပ်ခဲ့တဲ့ကြောင့်ဒေသခံပြည်သူ10ဦးထပ်မင်းလည်းတိုက်ဆုံခဲ့ရပါတယ်။နှစ်ချောင်းကျွေးရမှာမနေ့ကတညလုံးတိုက်ပွဲဖြစ်တယ်နော်။ဒီနေ့နေ့လယ်တိကျကိုဖြစ်နေသေးတယ်။ပလဲနယ်မှာလည်းကျွန်တော်တို့ဒီအကြမ်းဖက်စစ်ကောင်စီကိုစော်ချက်ကအများကြီးပဲ။ရုံးနယ်မှာလည်းဒါတော့ကြွေပြီးတော့မှရေးရေးလေးလေးအကြမ်းစစ်ကောင်စီကိုဒီနေ့ပြင်းကြပါတယ်နော်အဲ့တော့တော်တော်လေးအကြမ်းစစ်ကောင်စီတရားရုံးနဲ့နီးစပ်တဲ့သူတို့ဦးရဲ့ပြောကြားချက်အရာကတော့အမေစုကြက်မိုက်ကောင်းပါတယ်ကြက်မိုက်ကောင်းပါဘောနော်အမေစုကအလုပ်တွေအများကြီးတာဝန်ချေခဲ့တာကိုနောက်ပြီးတော့မှအမေစုကိုစားပြည်သူပြည်သားအားလုံးကတိုင်းပြည်တော်ဝင်တန်းဆောင်နေကြတယ်လို့အမေစုကတော့ယုံကြည်နေတယ်နော်ယုံကြည်နေတဲ့အမေစုကနော်အကြမ်းစစ်ကောင်စီကအမေစုကိုပတ်ပြီးပြဿနာရရှာနေတယ်ဒါပေမဲ့ AC ပဲမြန်မာနိုင်ငံမှာပြည်သူလူထုကတားမြစ်တောင်းဝင်ထမ်းဆောင်နေတယ်နော်တားမြစ်တောင်းဝင်ထမ်းဆောင်နေတယ်အကြမ်းစစ်ကောင်စီကောင်းကောင်းမြန်မာပြည်သူပြည်သားတွေအခုဆုံးမနေတယ်ဟိုကအမေစုကိုတမှုကြီးရှောက်ပတ်နေတမှုကြီးဆောင်ပတ်နေအဖြစ်မှာတနိုင်ငံလုံးကပြည်သူပြည်သားတွေအားလုံးကမြန်မာနိုင်ငံကိုအုပ်ချုပ်စီမံခန့်ခွဲညီညွတ်တလာမင်းနေပြီးရင်အကြမ်းစစ်ကောင်စီကိုကောင်းကောင်းဆုံးမနေအမေစုသူတို့ကတာဖမ်းနေတာပြည်သူပြည်သားတွေအားလုံးကအကြမ်းမဲ့စစ်ကောင်စီကိုပြန်ဆုံးပါတယ်။မှိုက်တယ်နော်။ဟုတ်ပြီလား။ဒဇင်မာလည်းအကြမ်းမဲ့စစ်ကောင်စီ6ယောက်လောက်တည်တယ်နော်။မော်ဘီမှာတိုက်လင်ရင်နေအတက်အစင်းနေရှိတယ်လို့လီဂီကောဘက်ကို Husky ပစင်းနှကောင်တော့တယ်ပြည်တော်စုတမရမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရပြည်တော်စုဝန်ကြီးအစိုးရက
ပြည်တော်စုဝန်ကြီးရုံချုပ်ကျင်းညာချက်အမှတ်၈မြင်းဆောင်2024နှစ်တက်2024နှစ်တခုနှစ်ဒီဇင်ဘာလ24ရက်နေ့မှာအမည်ပြည့်စင်ရတခုကိုထပ်မံပြီးတော့မှာထုတ်ပြန်လိုက်ပါတယ်ပြည်တော်စုတမရမြန်မာနိုင်ငံတော်မြို့သားညီညွတ်ရေးအစိုးရဆိုလို့ရှိရင်နိုင်ငံတော်များအနေနဲ့ပေါ့နော်အကြံပေးစစ်ကောင်စီရဲ့လက်အောက်မှာဆက်လက်တာဝန်မထမ်းဆောင်ပဲဓမ္မဘက်ယက်တိပြီးတော့ပြည်သူတွေနဲ့တသားတဲ့ဖြစ်စဉ
မိအာနာဖိဆိုင်လှူရှာမှုစီးရီးယားမှာပါဝင်ခဲ့ကြတယ်။ဝန်ကြီးဌာနမှာဖွင့်ရသေးသောဒေသအသီးသီးမှနိုင်ငံဝန်ထမ်းသူရဲကောင်းများရဲ့လူမှုဖူလုံရေးလုံခြုံရေးများနဲ့ဖိအားကင်းစင်ရေးတို့အတွက်အလေးထားဆောင်ရွက်နေရှိပါတယ်။အဲ့ဒီအတွက်ကြောင့်တရားမဝင်အာနာသိစစ်ကောင်စီရဲ့လက်အောက်မှာဆက်လက်တာဝန်ထမ်းဆောင်နေပြီးစီးရီးယားတာဝန်များဖိအားပေးခြင်းချင်းချောက်တာတွေယာတုမှထုတ်ပယ်တာတွေဝန်ထမ်းအဖြစ်မှာကျွန်တော်တို့အဲဒီထုတ်ပြတာတွေတရားဆွဲဆိုတာတွေတရားဥပဒေနဲ့အညီပြန်ဆက်ရမလို့တော့တဲ့လာစာချင်းွေတွေကိုအတင်းတမပြန်လဲဆက်ခိုင်းတဲ့အဟာတွေအမျိုးမျိုးသောဖိနှိပ်မှုတွေကိုကျွလွန်နေတဲ့စိုက်ပျိုးရေးနဲ့မွေးမြူရေးနဲ့ဆယ်မျိုးဝင်ကြီးဌာနဆယ်မျိုးဝင်ဆယ်မျိုးနဲ့ရေးအတုံးချမှုစီမံခန့်ခွဲဦးစီးဌာနမှဝင်တဲ့20နဲ့2ဦးကိုအမည်ပြည့်စင်ကိုအခုတင်သွင်းလိုက်ပါပြီကြီးညာလိုက်ပါပြီနောက်ပြီးလို့ရှိရင်ဝင်နှန်းအဖြစ်မှထုတ်ပြပြီးတော့မှကြီးညာလိုက်ပြီနော်ဥပပူကျော်တဲ့ညွှန်ကြားရေးမှူးချုပ်ဆယ်မျိုးနဲ့ရေးအတုံးချစီမံခံခွဲရေးဦးစီးဌာနဦးစောမင်းထွန်းဒုညွှန်ကြားရေးမှူးဒုညညွှန်ကြားရေးမှူးချုပ်ဦးခင်စောဆယ်မျိုးနဲ့ရေးအတုံးချမှုစီမံခံခွဲရေးဦးကောက်မြတ်သိန်းဒုညွှန်ကြားရေးမှူးဦးတောင်းထိုက်ဒုညွှန်ကြားရေးမှူးဦးတန်းထွတ်ဒုညွှန်ကြားရေးမှူးဒေါက်တာမောင်မောင်နိုင်ဒုညွှန်ကြားရေးမှူးဦးခင်စောစောဒုညွှန်ကြားရေးမှူးနော်ဦးတန်းထင်းညွှန်ကြားရေးမှူးဦးရွှေထွန်းညွှန်ကြားရေးမှူးဦးထွန်းထွန်းဦးညွှန်ကြားရေးမှူးဦးကျော်နိုင်ဦးညွှန်ကြိုင်မှုဦးစော်မင်းနိုင်ညွှန်ကြိုင်မှုဦးစောတက်ခိုင်ဝင်ညွှန်ကြိုင်မှုဦးအောင်ကျော်မြင့်ညွှန်ကြိုင်မှုဦးအောင်မြတ်မျိုးညွှန်ကြိုင်မှုဦးကုကုနိုင်ညွှန်ကြိုင်မှုဦးညွတ်ထေညွှန်ကြိုင်မှုဦးညင်ညီလွင်ညွှန်ကြိုင်မှုဦးဝင်းထိုက်ညွှန်ကြိုင်မှုဦးစော်ဦးညွှန်ကြိုင်မှုဒေါ်အေးမညွှန်ကြိုင်မှုပုံကတော့ကျွန်တော်တို့ဒါဦးမန်းဝင်းခိုင်တန်းပြည်တော်စုဝင်ကြီးချုပ်အမျိုးသားညီညွတ်အစိုးရဖြစ်ပါတယ်ဒီပုဂ္ဂိုလ်အခုပြောသွားတဲ့ပုဂ္ဂိုလ်တွေအားလုံးကအမည်ပြည့်စင်းထဲမှာပါသွားပြီဖြစ်ပါတယ်ခင်ဗျာစင်မြောင်းနဲ့ရေအတုံးချစီမံခန့်ခွဲရေးဦးစီးဌာနလို့တရားပါတယ်အဲကိုရင်မင်းလဲ7မိနစ်လောက်တော့ရှိပြီ၄ကီကောကို၄နဲ့စပစ်နေပြီတဲ့ထိုင်းဆောင်တော်ချိန်2နာရီပေါ့နော်ကိုရင်မင်းတို့လည်းတင်လာအဲကျွန်တော်ပြောချင်တာတခုကဒီချိန်မှာဟိုအာယုံအပြောင်းလဲတွေအများကြီးရှိရယ်နော်အာယုံအပြောင်းလဲတွေအများကြီးရှိတဲ့အခါမှာကျွန်တော်တို့အာယုံဆိုင်ရမှာအကြမ်းဖက်စစ်ကောင်စီဘယ်အကွက်တွေကိုဆက်ရွှေ့နိုင်တယ်လဲသူဘာတွေဆက်လုပ်နိုင်တယ်လဲဆိုတာဟာကိုကျွန်တော်တို့အာရုံထက်ထက်ရပြီပြီးတော့တနိုင်ငံလုံးမှာရှိနေတဲ့ပြည်သူတွေအနေနဲ့စီရင်နဲ့ပတ်သက်ပြီးတော့မှပို့ပြီးတော့မှကျွန်တော်တို့တွေအာရုံစိုက်ဖို့အတွက်ကိုပြောပြရမယ်ဒါတွေပဲကျွန်တော်တို့လုပ်ရမှာเนาะအဲ့တော့ဒီကြားထဲမှာဘာတွေဖြစ်နေတယ်လဲဆိုဟာပေါက်နေတယ်အကြမ်းဖက်စစ်ကောင်စီကပြည်သူလူထုနဲ့ပတ်သက်တဲ့ဟာပေါက်ကိုသူစောင့်နေတယ်ပေါ့เนาะစောင့်နေတဲ့အခါကျတော့အဲ့ဒီဟာပေါက်ကိုသူကကြည့်မယ်အဲ့တော့ကျွန်တော်တို့တွေရဲ့ပုံစံကဘာလဲဆိုလို့ရှိရင်အငဲတန်းတစ္ဆာဆိုတော့ခံယူချက်ကိုထားပါယုံကြည်ခြင်းဆိုတော့ကျွန်တော်တို့အကာရံကိုအငဲတန်းထားပါကိုလျှောက်ခဲ့တဲ့လမ်းမှာအငဲတန်းတစ္ဆာရှိပါကိုဖြတ်တန်းသွားလာနေတဲ့လမ်းပေါ်မှာအငဲတန်းယုံကြည်ပါနောက်ပြမကိုစိတ်ဖြစ်အောင်လုပ်ပါအငဲတန်းတဲ့တယ်ပဲသွားနောက်ပြမကျွန်တော်တို့အားလုံးကစစ်သူရဲတွေဖြစ်တယ်စစ်တူရဲတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တွေဒီအားလုံးကအမြဲတမ်းစစ်တိုက်တွေဖြစ်စေမတိုက်တွေဖြစ်စေစစ်ဝတ်စစ်စားတွေကိုအမြဲတမ်းကျွန်တော်တို့ပြည်သူလူထုအားလုံးကအမြဲတမ်းကိုယ်တိုင်ဝင့်နေရတယ်လို့မျိုးအဲ့လိုမျိုးခံယူထားပါစစ်တိုက်တိုင်မတိုက်တိုက်နော်ကိုယ်တိုင်စစ်ဝတ်စစ်စားတွေကိုအမြဲတမ်းဝတ်ဆင်ထားရတယ်ဆိုတဲ့ခံယူချက်မျိုးထားအဲ့ဒါမျိုးအမြဲတမ်းစတိုင်မိုင်းရှိပါပြီးလို့ရှိရင်စစ်ပွဲမှာနောက်ပြန်လှည့်လို့ရှိရင်တည်တက်တာများတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကတောက်လျှောက်ရှိကိုဒါကျွန်တော်တို့ကစူပေါင်းအားနဲ့ဆက်သွားပါပြီးတော့အကြမ်းဖက်စစ်ကောင်စီကတနေရာကိုဖြိုနေလို့ရှိရင်တတိုင်းပြည်လုံးကြွားဖို့အတွက်တော့လိုအပ်တယ်ဝေဖန်နေမဲ့စာတတိုင်းပြည်လုံးကြွားပါလို့ကျွန်တော်ကအကြံပြုပါတယ်เนาะအဲ့တော့ဝေဖန်နေမဲ့စာတတိုင်းပြည်လုံးကြွားပါတချို့သောသူတွေကနေရာတွေရှိရယ်ဝေဖန်နေမဲ့အစာတတိုင်းပြည်လုံးကြွားပါတတိုင်းပြည်လုံးကြွားလို့ရှိရင်ကျွန်တော်တို့တွေအားလုံးကအများကြီးအောင်မြင်မှုတွေပို့ပြီးတော့မှတိုးလာမှာဖြစ်ပါတယ်ကဲကျေးဇူးတင်ပါတယ်ညနေပိုင်းမှာပြန်ဆုံးအောင်ရေတော်ဝင်ဆက်ရအောင်